အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုမှာတော့သင်္ချာ notation တွေအကြောင်းပြောပြီးပြီဆိုတော့ဒီနေ့သင်ခန်းစာမှာတော့တကယ်လက်တွေ့မှာဒီ set ကိုအသုံးပြုတဲ့ concept လေးနဲ့တကယ်လက်တွေ့နဲ့တွဲပြီးတော့ပြောပြသွားချင်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုပြီးသွားရင်တော့ဒီ set တွေကိုအသုံးပြုပြီးတဲ့အခါမှာဘယ်လိုမျိုး operation တွေလုပ်လို့ရတယ်ဆိုတာကိုနားလည်သွားလိမ့်မယ်ထင်ပါတယ်set notation တွေကိုရေးတဲ့အခါမှာသင်္ချာ notation ကိုကြည့်တဲ့အခါမှာကျွန်တော်တို့ curly bracket နဲ့ရေးလေးရှိတယ်တွင်ခွင်းကိုအသုံးပြုတယ် element တစ်ခုချင်းစီကိုကြားထဲမှာ comma လေးခန့်ရေးလေးရှိတယ်ဒါလေးတွေအခြေခံလေးတွေတော့သိထားမယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီ set operation တွေကိုအသုံးပြုတဲ့အခါမှာအဓိကအသုံးဝင်ဆုံး diagram တစ်ခုဖြစ်တဲ့ Venn diagram ကိုပထမဆုံးစပြပြချင်ပါတယ်အဲ့တော့ Venn diagram ကိုဆွဲတဲ့အခါမှာဆိုလို့ရှိရင်၄တောင်ကိုအသုံးပြုလေးရှိတယ်၄တောင်ပေါ့နော် square ကိုအသုံး rectangle ကိုအသုံးပြုလေးရှိတယ်အဲ့ rectangle ကိုunion set ကို represent လုပ်ဖို့အတွက်အသုံးပြုလေးရှိပြီးတော့သူ့ရဲ့သတ်မှတ်တဲ့ set တွေကိုအုပ်စုပေါ့နော်အုပ်စုလေးတွေကိုဖော်ပြဖို့အတွက်တော့ circle ကိုအသုံးပြုလေးရှိတယ် for example ဒီပုံမှာကြည့်ရဆိုလို့ရှိရင်ဘယ်ဘက်ကပုံကိုကြည့်လိုက်လို့ရှိရင်vowel set တွေဘာတွေပါလဲဆိုတော့ vowel စကားလုံးတွေပါတယ် A I O U ဆိုတဲ့ vowel စကားလုံးတွေပါပြီးတော့သူ့ရဲ့ union တွေပါလဲဆိုတော့ English alphabet အားလုံးကိုညီညွတ်တာဒါဆိုရင် U ထဲမှာက vowel တွေပေါ့ vowel ဖုတ်တာတွေရောအားလုံးပါပြီးတော့ V ထဲမှာတော့ vowel တွေပဲပါမှာဖြစ်တယ်ဒါဆိုရင်တကယ်လို့ set A လေးက A နဲ့ E နဲ့ပဲပါတယ်ဆက်ဆိုကြပါစို့เนาะ A နဲ့ E နဲ့ပဲပါတယ်ဆက်ဆိုကြပါစို့ B ထဲကဘာတွေပါမလဲဆိုလို့ရှိရင်ခုနက vowel မှာပါတော့ element တွေအကုန်လုံးပါတယ်ဆိုကြပါစို့ A ရတယ်ဒါဆိုလို့ရှိရင်ဒီ set A လေးကို subset of B လို့ပြောလို့ရတယ်လို့ B ဒီ subset of union ဖြစ်မယ် A ဒီလည်း subset of union ဖြစ်မယ်ဒါကပြီးခဲ့တဲ့ဗီဒီယိုမှာတော့တူရီပြောခဲ့ကြတာကိုပုံနဲ့ပြန်ပြတာပေါ့နော်ဆွဲကြည့်တာအဲ့တော့ဟုတ်ပြီဒီ set တွေကို operation လုပ်တဲ့အပိုင်းကိုသွားရအောင်ဘယ်လိုနေရာတွေမှာအသုံးပြုတာလဲဘယ်လို operate လုပ်တာလဲအလွယ်ကူဆုံး example လေးတစ်ခုနဲ့ပြောပြချင်ပါတယ်ပထမဆုံးစဉ်းစားကြည့်ရအောင်ကျွန်တော်ဆိုင်တစ်ခုကိုသွားလိုက်တယ်ဆိုင်တစ်ခုကိုသွားတဲ့အခါမှာအဲ့ဒီဆိုင်မှာရှိတဲ့အစားအသောက်တွေကဘာတွေရှိလဲဆိုတော့အစားအသောက်အားလုံးပေါင်းသူက9မျိုးရှိတယ်အဲ့ဒီဆိုင်မှာပထမဆုံးကဘာရှိလဲဆိုတော့ sushi ရှိတယ် heavy စားခြင်းပေါ့နော်အဲ့သူက design sushi ရှိမယ်ပြီးရင်အေးဝယ်လို့ရတယ်ရေခဲဝယ်လို့ရတယ်ရေခဲတသက်ဝယ်လို့ရတယ်လိမ္မော်ယူဝယ်လို့ရတယ်ရေခဲမုတ်စားလို့ရတယ်ငပြောသီးစားလို့ရတယ်ပန်းသီးစားလို့ရတယ်ကိတ်မုတ်စားလို့ရတယ်ဒါဒီဆိုင်မှာရှိတော့အစားအသောက်အားလုံးOkay ဒါဆိုဒီဆိုင်မှာရှိသောအစားအသောက်အားလုံးဒီဆိုင်အနေနဲ့ပြောရင်ဒါဒီသူ့ရဲ့ union set ဖြစ်တယ်အဲ့ဒီ union set ထဲမှာ element အားလုံးဘယ်နှခုရှိလဲဆိုလို့ရှိရင်9ခုရှိတယ်စားလို့ရတဲ့အစားအသောက်9မျိုးရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အုပ်စုလေးတွေခွဲကြည့်မယ်ပထမအုပ်စုကဘာလဲဆိုလို့ရှိရင်ပထမအုပ်စုပေါ့နော်ပထမ menu ကဘာလဲဆိုလို့ရှိရင်အချို menu သူ့ရဲ့အချို menu ထဲမှာထည့်ထားတာဘာရှိလဲဆိုတော့လိမ္မော်သီးရှိတယ်ရေခဲရှိတယ်ရေခဲမုတ်ရှိတယ်ပေါ့ဒီဘက်မှာရှိတယ်နောက်ထပ် menu တစ်ခုထဲမှာပါရှိတယ်ဆိုလို့ရှိရင်နောက်ထပ်အုပ်စုတစ်ခုကပါလဲဆိုတော့သူကပန်းလေးရှိတယ်ဒီငပြောသီးရှိတယ်ရေခဲမုတ်ရှိတယ်ပေါ့နော်ဒီမှာအဲ့တော့ A ရှိမယ် B ရှိမယ်အဲ့တော့ကျွန်တော်တို့ကအေးသောအစားအစာများသည် A လို့ခေါ်ရအောင်အေးသောအစားအစာများသည် A လို့ခေါ်ပြီးတော့ချိုသောအစားအစာများကို B လို့ခေါ်ရအောင်နော်အဲ့တော့ဒီမှာကိတ်မုံကိုချိုသောအစားအစာများတွေမှာမထည့်ထားဘူးဘာလို့ဆိုကိတ်မုံက chocolate cake ဖြစ်တဲ့အတွက်ခါတဲ့ဘက်ကိုသွားမှာဟုတ်ပြီနော်အဲ့တော့ချိုသောအစားမျိုးမဟုတ်ဘူးအဲ့တော့ပြန်ပြောပါမယ် A ဒီအေးသောအစားအစာများ B ဒီချိုသောအစားအစာများ A ထဲမှာအေးသောအစားအစာများဖြစ်တဲ့အတွက်လိမ္မော်ရည်ပါမယ်အေးပေါ့နော်ရေခဲရည်ပါမယ်ရေခဲမုံပါချိုသောအစားအစာများတွေမှာငပြောသီးပါတယ်ပန်းသီးပါတယ်ရေခဲမုံပါတယ်ဟုတ်ပြီနော်โอเคဒါဆိုရင်ကျွန်တော်ကအေးပြီးအေးတာပဲဖြစ်ဖြစ်ချိုတာပဲဖြစ်ဖြစ်လိုချင်တယ်အေးရင်အေးမအေးရင်ချိုပေါ့အေးတယ်ချိုတယ်ဟာလိုချင်တယ်โอเคဒါဆိုရင်ကျွန်တော်ရဲ့ဟာဒီအခုဒီမှာဆိုရင်အပြာရောင်နဲ့ shade လုပ်ထားတာမှာဖြစ်လိမ့်မယ်ကြိုက်တဲ့ဟာကိုရွေးလို့ရတယ်နော်အဲ့တော့အေးမအေးချိုတော့အုပ်စုလို့ပြောလိုက်လို့ရှိရင်ဘာတွေပါမလဲလေမော်ဒီငပြောသီးပါမယ်ပန်းသီးပါမယ်ရေခဲမုတ်ပါမယ်လီမော်ရည်ပါမယ်ရေခဲရည်ပါမယ်ဒီ element 5ခုလုံးဒီသူဒီဘယ်အုပ်စုတွေမှာဝင်သွားတယ်လဲဆိုတော့ A union B ဆိုတဲ့အုပ်စုတွေမှာဝင်သွားတယ် A ၍ A မအေးချိုတော့အုပ်စု
ဟုတ်ပြီနော်အဲ့တော့သူ့ကိုသင်္ချာ notation နဲ့ပြောတဲ့အခါမှာ A union B လို့သုံးလို့ရှိတယ် A union B ဆိုဒီမှာ A ထဲမှာရှိသော element အားလုံး B ထဲမှာရှိသော element အားလုံးပါဝင်မှာဖြစ်တယ်အဲ့ဒီ element တွေဒီ A မှာပါရင်ပါမယ် B မှာပါရင်ပါမယ် A ထဲမှာရှိသော element အားလုံး B ထဲမှာရှိသော element အားလုံးပါဝင်တာကို A union B လို့ခေါ်ပါတယ်ရေခဲမုံကိုနှစ်ခါကောင်းစရာမလိုဘူး A မှာလည်းပါတယ် B မှာလည်းပါမလို့နှစ်ခါမဟုတ်ဘူးရေခဲမုံဆိုရပြီเนาะအဲ့တော့တစ်ခါရပြီ alright တစ်ဖက်မှာကျတော့ကျွန်တော်တို့က A ၍ချိုတော်လို့ပြောရဲဆိုပြီး A ပြီးတော့ချိုရမယ် A လေး A ရမယ်ချိုလည်းချိုရမယ်အဲ့ဒါဆိုရင်ဘာသူပဲပါတော့မလဲဆိုရင်ရေခဲမုံတစ်ခုပဲပါတော့ဒါကိုတရား notation နဲ့ကြတော့ A intersect B လို့ဖော်ပြနေရှိတယ်ဟုတ်ပြီနော်အဲ့တော့ A intersect B ဆိုတာက A ချိုတော့နှစ်ခုလုံးတစ်ပြိုင်တည်းထဲ and operator နဲ့တွားမယ်ဟိုဘက်က A ရင် A ချိုရင်ချိုလို့ပြောတဲ့အတွက် or operator နဲ့တွားမယ်နော်ကျွန်တော်တို့ logic video ထဲမှာဒီကိစ္စကိုရှင်းပြပြီးသား symbol လေးတွေကိုအဲ့တော့ union and နဲ့တွားတယ် intersect or နဲ့တွားတယ်ရမယ်လို့ပြောနေပါတယ်နောက်တစ်ဆက် operation အသုံးများတာက difference လုပ်တာ A minus B A minus B ဆိုတာက A ထဲမှာရှိတဲ့ element တွေခုနကကျွန်တော်တို့ရဲ့A သောအစားအသောက်များ A သောအစားအသောက်များဒီပါလဲဆိုတော့လိမ္မော်ရည်ရေခဲရည်ရေခဲပေါ့အဲ့ဒီထဲမှာ B မှာပါတယ် A ထဲမှာလည်းပါတယ် B ထဲမှာပါတယ်အောင်ဆွဲထုတ်ဖြုတ်ထားလိုက်တယ်ဒါဆိုရင် A ထဲမှာလည်းပါတယ် B ထဲမှာလည်းပါတယ်ကောင်သူလည်းရေခဲမုံဖြစ်တယ်ဒါကြောင့်မလို့ရေခဲမုံကိုဖယ်ထုတ်လိုက်တဲ့အခါမှာဘာပဲကြံနေမလဲဆိုလို့ရှိရင်လိမ္မော်ရည်နဲ့ရေခဲပဲကြံဒါကို A minus B set A minus B လို့ခေါ်ပါတယ်သင်္ချာ symbol လေးအနေနဲ့ slash နဲ့ပြသလိုအနှုတ်လက္ခဏာနဲ့ပြလို့ရတယ် now complement of A ပါ complement of A ကိုကြည့်ရအောင် complement of A ဆိုတာကကြတော့ union ညီထဲမှာတော့ရှိမယ် A ထဲမှာမရှိအောင် union ညီထဲမှာတော့ရှိမယ် A ထဲမှာမရှိအောင်ပြန်စဉ်းစားရအောင် union ထဲမှာ9မျိုးရှိတယ် union ထဲမှာ9မျိုးရှိတယ် A ထဲမှာက3မျိုးပဲရှိတာလိမ္မော်ရည်ရေခဲမုတ်ရယ်ရေခဲရယ်ဒါဆိုရင် complement of A ထဲမှာဘာတွေပါရမလဲ sushi ပါရမယ်ကိတ်မုတ်ပါရမယ်ငပျော်သီးပါရမယ်ပန်းသီးပါရမယ်၄မျိုးရှိရမယ်ဒါကို complement of A လို့ခေါ်တာဒါဆိုရင် complement of B ကိုကြည့်မယ်ဆိုရင်ဘယ်သူတွေပါရမလဲ sushi ပါရမယ်ကိတ်မုတ်ပါရမယ်လိမ္မော်ရည်ပါရမယ် A ပါရမယ် B ထဲမှာရှိတဲ့ကောင်တွေမပါဟုတ်ပြီနော်အဲ့တော့ဒါလေးက set operation ကိုအစားတောက်လို့ရှင်းပြသွားတယ်ဆိုတော့နားလည်မယ်ထင်ပါတယ်အဲ့တော့သင်္ချာပုံစံလေးတွေလုပ်ကြည့်ရအောင်ပထမဦးဆုံး union အတွက်ကြည့်မယ်နော်ကျွန်မမှာ set နှစ်ခုရှိတယ်1 2 3 and 3 4 5ရဲ့သူတို့ရဲ့ union ဆိုရင် set A ထဲမှာကော set B ထဲမှာရှိတာကောအားလုံးပါဝင်တာကို union set လို့ခေါ်ပါတယ်ဒါဆိုရင်ဒီ union set ထဲမှာ1 2 3 4 5 5ခုလုံးရှိတယ် intersection ဆိုတာကကြတော့ဘုံပါတဲ့ကောင်ကိုပဲကြည့်တာဒါဆို1 2 3နဲ့3 4 5မှာဘုံပါတဲ့ကောင်3ဖြစ်တဲ့အတွက်ကြောင့် intersection set မှာ3ဆိုတဲ့ element တစ်ခုပဲပါပါလိမ့်မယ်ဟုတ်ပြီနော်အရန်တွေ့ပါတယ်ဒီသဘောတရားက okay ကြည့်ရအောင်အခုလက်ရှိ A မှာ13579ဆိုတဲ့ odd number ပါတယ် set Bမှာ24681ဆိုတဲ့ even number ပါသူတို့နှစ်ခုရဲ့ intersection ကိုကြည့်မယ်ဆိုရင်သူတို့ဒီ element တစ်ခုမှကုန်မပါနေတဲ့အတွက်သူတို့ရဲ့ intersection ဒီ empty set လို့ပြောပါမယ် file နဲ့နေပါတယ်ဒီလို set မျိုးကို disjoint ဖြစ်တယ်တယောက်နဲ့တယောက် connect မရှိဘူးလို့သုံးဖို့ဆွဲသုံးပါတယ်ဟုတ်ပြီနော်အဲ့ဒီမှာသူတို့ဒီ set A နဲ့ set B ဒီ disjoint ဖြစ်တယ် okay ဆိုတော့ဥပမာကြည့်ရအောင်အတန်းထဲမှာစာမမှန်လို့တော့ကျောင်းသားများအုပ်စုကို set A လို့စဉ်းစားပြီးတော့စာမဝဲအောင်တော့ကျောင်းသားများကို set B လို့စဉ်းစားမယ် set A နဲ့ set B နဲ့ဒီ disjoint ဖြစ်မယ်လို့ထင်သလားအဲ့ဒါ disjoint ဖြစ်နေတယ်ဆိုတခုခုမှားနေပြီเนาะစာလုံးနေတဲ့ကျောင်းသားတွေနဲ့စာမဝဲအောင်တော့ကျောင်းသားများဒီ intersection ရှိကိုရှိတဲ့ okay ဒါဆိုဒီသဘောတရားကိုနားလည်မယ်ထင်ပါတယ်เนาะနောက် complement ကိုကြည့်ရအောင် complement ဆိုတာခုနကလည်းပြောခဲ့ပြီးသားသူကအဖြည့်ပေါ့အဲ့တော့ A ဘာ complement တော့ A လို့ပြောလိုက်လို့ရှိရင် A ထဲမှာမပါဘူးသူရဲ့ A ထဲမှာမပါတော့ element အားလုံးပြောတာဆိုတော့ဒီမှာဥပမာတစ်ခုပေးထားတယ် A ကဘာဝင်ဆက်လို့စဉ်းစားမိတယ်ဆိုတော့ A ရ universal set က English alphabet အားလုံးဆိုတော့အားလုံးသိပြီလား English alphabet ဘယ်နှခုရှိလဲ26ခုဒါဆိုရင် AIO က5ခုဖြစ်တဲ့အတွက်ကြောင့်မလို့ complement တော့ A ထဲမှာ element ပဲတစ်ခုရှိတယ်26တော့5ဆိုတော့27ပေါ့လွယ်လေးပါပဲเนาะနောက်တစ်ခုကြည့်ရအောင် A ထဲမှာ odd number တွေပါတယ်
ထဲမှာကျတော့136တန်ပါတယ်ဒါဆိုရင် A union B မှာပါတယ်ပါမယ် A union B ဆိုတာ A ထဲမှာရှိတော့ element ကို B ထဲမှာရှိတော့ element ကိုအားလုံးပါမှာဖြစ်တယ်သူ့ကိုနှစ်ခါ13ဒီ A ထဲမှာလည်းပါလို့ B ထဲမှာလည်းပါလို့နှစ်ခေါက်ကောက်စရာမလိုနော်နှစ်ခေါက်ကောက်စရာမလိုOkay ဒါဆိုရင် A union B ရဲ့ size ကိုကြည့်မယ်ဆိုရင်သူဒီ element ဘယ်နှခုရှိမလဲ A ထဲမှာ5ခု B ထဲမှာ5ခုဒါပေမဲ့နှစ်ခုက common ဖြစ်နေတော့ကျွန်တော်တို့ဘယ်နှခုရှိမလဲ10ခုပဲရှိတယ် A ထဲမှာ element ဘယ်နှခုရှိလဲ5ခုရှိတယ် B ထဲမှာ element ဘယ်နှခုရှိလဲ5ခုရှိတယ် A intercept B ကြတော့ A ရော B ရောမှာ common ပါတာဒီနှစ်ခုပဲ1 3ပဲပါတာဖြစ်တယ်ဒါဆိုရင် A intercept B ထဲမှာရှိတဲ့ကဏ္ဍအရေးအတွက်ဒီ element အရေးအတွက်ဒီနှစ်ခုပဲဖြစ်တာကိုတွေ့ရတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီ connection တွေကမဟုတ်မြင်မိတယ်ကြည့်ကြည့်ပါတွေ့ကြည့်ပါနော်သူမှာ connection ကြီးရှိပါတယ် okay အဲ့ဒီသင်ခန်းစာကိုတော့ကျွန်တော်နောက်ဗီဒီယိုကျမှထပ်ပြီးသိစေပြပြပါမယ်ဒါပေမဲ့ဒီသင်ခန်းစာကိုကြည့်ပြီးတော့နည်းနည်းတွေးစေချင်ပါတယ်သူတို့ဒီဘယ်လို connection မျိုးရှိတယ် okay နောက်တစ်ပုဒ်ထပ်ကြည့်ရအောင် A ဒီတဲ့ positive integer တွေဖြစ်တယ်20ထက်ငယ်တော့ positive integer တွေဖြစ်တယ်ဆိုတော့1ကနေ19ဖြစ်တော့မှာပေါ့ B ကကြတော့10ထက်ကြီးသော positive integer တွေဖြစ်တယ်10ထက်ကြီးရမယ်10ထက်ကြီးရမယ်ဆိုတော့သူဒီဘာဖြစ်မလဲ10ထက်ကြီးတယ်ဆိုတော့11ကစပြီးတော့အများကြီးပေါ့ infinite number အထိရှိတယ် universal set ဆိုတာက positive integer အားလုံးပါတာဒါဆိုရင် A တွေက B ကိုနှုတ်ပါရမယ် okay A တွေက B ကိုနှုတ်ပါရမယ် A ဒီ positive integer less than 20ဖြစ်တဲ့အတွက် A ထဲမှာပါတဲ့ကောင်ဒီ1 to 90ဖြစ်တယ် B ဒီ positive integer greater than 10ဖြစ်တဲ့အတွက်သူဒီဘယ်ကစမလဲ7ကနေစဒါဆိုရင် A တွေက B ကိုနှုတ်ဘယ်သူတွေပါ11ကနေစပြီးတော့19ထိပါမှာပေါ့ရမယ်เนาะအဲ့တော့ဒီသင်္ကေတလေးကိုတွက်တဲ့အခါမှာလေဘယ်လိုမျိုးတွက်မလဲသဘောတရားလေးတွေကိုချပြီးတော့လုပ်ကြည့်တယ်ဆိုရင်ပို့ပြီးတော့နားလည်လွယ်ပါလိမ့်မယ်เนาะ Venn diagram နဲ့ဆွဲကြည့်ပို့ပြီးတော့နားလည်လွယ်ပါလိမ့်မယ် Okay next Venn diagram exercise လေးထပ်လုပ်ကြည့်အောင်ပထမဆုံးသင်ပေးချင်တာက identity law identity ဆိုရဲတည်တဲ့ထက်တူကြတာအဲ့တော့ A နဲ့ intersect union ထဲမှာရှိတဲ့ဟာတွေနဲ့ A ထဲမှာရှိတဲ့ကောင် common ဖြစ်တဲ့ကောင်ကြည့်ရှင်းလေးပဲလေဒါဆိုရင် A intersect union ဘာနဲ့တူတူပဲလေ A နဲ့အတူတူပဲ A ထဲမှာလည်းရှိရမယ် union ထဲမှာလည်းရှိရမယ်ဆိုတော့သူဒီအဖြစ်ဒီ A ပဲအဲ့ဒီလိုပဲ A ဒီ file နဲ့ union set ကို A နဲ့ file empty set နဲ့ A နဲ့သွားပြီးတော့ union ယူတယ်ဆို file ထဲမှာဘာမှမရှိတော့မူလအဖြစ်ပဲပြန်ရမှာ A အဲ့နှင်းချမှာတို့သိခဲ့ကြတယ်ဟုတ်တယ်မလားเนาะ A ကို1နဲ့မြောက်ရင်ဘာပဲရမှာ A ပဲပြန်ရမှာ alright ကောင်းပြီ next law ကပါလဲဆိုရင် domination law ကိုပြောချင်တာ domination law ဆိုတော့ dominant ဖြစ်သွားတဲ့သဘော A နဲ့ union နဲ့ union ယူလိုက်မယ် A နဲ့ universal set နဲ့ union ယူလိုက်မယ် A နဲ့ universal set နဲ့ union ယူလိုက်မယ်ဆိုတော့ဘယ်သူက element ပုံများမှာ universal ထဲမှာများမှာအဲ့တော့ universal ဒီအဖြစ်ဖြစ်သွား A intersect 5 A ထဲမှာရှိတဲ့ element တွေနဲ့ empty set နဲ့ intersect ယူမယ်ဆိုတော့ A ထဲမှာရှိတဲ့ element အားလုံးပါမလားဘယ်လိုထင်လဲ okay A intersect 5 B A နဲ့တူသလား5နဲ့တူသလားအဲ့ဒါလေးကိုစဉ်းစားကြည့်ပါဒီ concept လေးကိုရစေချင်ပါတယ်နောက်တစ်ခုကကြတော့နောက်ထပ် loss တစ်ခုနောက် loss တစ်ခုကကြတော့ဗာလဲဆိုတော့ definite loss သူကကြတော့ဗာလဲဆိုကြည့်ရအောင် A union တော့ A ဒီ A နဲ့ A နဲ့ union ယူတယ် A ရတယ် A intersect A ဒီ A ရတယ်ဟုတ်ပြီနော် A ထဲမှာရှိတဲ့ element တွေဆိုတော့ A ရတယ်ဒါဒီမှာတော့တစ်ခု okay ဘာသာ law တွေရှိပါတယ် complementation law cumulative law associative law distributive law De Morgan laws absorption law complement law ကျွန်တော်တို့အများစုအသုံးပြုပါသည် De Morgan's law ကိုအသုံးပြုမှာဖြစ်တယ် okay အဲ့တော့ဒီ laws တစ်ခုချင်းစီဒီ proof နဲ့ပြလို့ရတယ် Venn diagram နဲ့လည်းဆွဲပြီးပြလို့ရတယ်ဒီမှာဆွဲပြသွားမှာတော့ De Morgan's law ကိုပဲဆွဲပြသွားမယ် De Morgan law ရဲ့ပထမဆုံးတစ်ခုကိုဆွဲပြသွားမယ်Okay number 1လေးဒီပါကိုပြလဲဆိုတော့ A intersect B ကာလာအဝါရောင်လေးနဲ့ချိန်ထားပါတယ်နော် A intersect B အဲ့တော့ A intersect B ရဲ့ complement ဆိုတော့ A intersect B ရလွဲချင်တဲ့ဟာအားလုံးပါမယ်
A ထဲမှာရှိတဲ့ကောင်တွေပါမယ် B ထဲမှာရှိတဲ့ကောင်တွေပါမယ် A နဲ့ B နဲ့မှာမပါတဲ့ကောင်တွေလည်းပါဒါပေါ်က1နဲ့2နဲ့ဒီဘေးဘက်ချမ်းက equation ကိုလုပ်ထားတာအောက်က3 4 5ဒီညာဘက်က equation ကိုလုပ်ထားတာကြည့်အောင် A bar ဆိုဒီမှာ complement of A ထဲမှာမပါဘူးကျန်တာအားလုံးပါတယ် B bar complement of B ဒီ B ထဲမှာမပါဘူးကျန်တာအားလုံးပါတယ်သူတို့နှစ်ခုကို union ယူလိုက်တဲ့ခါကျတော့ဘာဖြစ်သွားမလို့ A နဲ့ B နဲ့ intersect ဖြစ်တဲ့ region တွေကလွယ်ရင်ကျန်တာအားလုံးဒီ A bar union B bar ထဲမှာပါသွားမယ်။အဲ့တော့ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းနဲ့တူသွားတာကိုတွေ့ရပါလိမ့်မယ်။ဟုတ်ပြီနော်။ဒါဆိုရင် Venn diagram နဲ့ဆွဲကြည့်တယ်ဆိုရင်အရင်တွေ့ပါတယ်။အဲ့တော့ခုနကရေခဲမုတ်ဥပမာလေးနဲ့စဉ်းစားကြည့်ရအောင်။ကျွန်တော်တို့ A intersect B ထဲမှာဘာပဲပါလဲဆိုတော့ ice cream လေးတစ်ခုပဲပါတယ်။ဒါဆိုရင် A intersect B bar ထဲမှာဘာတွေပါမလဲဆိုတော့ကျန်တဲ့အစားအသောက်၅မျိုးလုံးပါမယ်။ကျန်တဲ့အစားအသောက်၅မျိုးလုံးပါမယ်။အဲ့တော့တခါ A bar ထဲမှာဘာတွေပါမလဲ A bar ကခုနက A တဲ့ဟာ A တဲ့ဟာရေခဲမုတ်ပါတယ်ရေးပါတယ်ဟဲ့လားခုနလေးမော်ကြီးပါတယ်အဲ့ A တဲ့ဟာကတွေ့ကျန်တာအားလုံးပါမယ် complement ကို complement ကို B ထဲမှာကျတော့ချိုတာတွေ့ကျန်တာအားလုံးပါချိုတာတွေကပါတယ်လေဆိုတော့ငပြောသီးပါတယ်ပန်းသီးပါတယ်ရေခဲမုတ်ပါတယ်အဲ့သူတို့နှစ်ခုကို union ယူလိုက်တဲ့အခါမှာရေခဲမုတ်ကလည်းကျန်တာ element အားလုံးပါလာတာကိုတွေ့ရပါလိမ့်မယ်နော်အဲ့တော့ Venn diagram ကိုဆွဲပြီးတော့ကြည့်တယ်ဆိုရင်ခုနက law တွေဒီတက်တည်ပြလို့အရန်တွေ့တာကိုတွေ့ရပါလိမ့်မယ်အဲ့တော့လက်တွေ့လေ့ကျင့်ခန်းလေးတွေကိုစမ်းကြည့်စီချင်ပါတယ်စမ်းကြည့်ဖို့လည်းထိုက်တွန်းပါတယ်နောက်ထပ်တစ်ခုသုံးလို့ရတာဒီ membership table အထူးသဖြင့်ဒီ membership table ကို computer scientists တွေကအသုံးပြုလို့ရှိတယ်။ဘာဖြစ်လို့လဲ။ computer ထဲမှာလုပ်လို့တဲ့အခါမှာ data type တစ်ခုဖြစ်တဲ့ boolean ကိုအများဆုံးသုံးပြုတယ်။ boolean ဒီပါလဲဆိုလို့ရှိရင်0နဲ့1ပဲပါတယ် set ။အဲ့တော့ set 3ခုကိုစဉ်းစားကြည့်မယ် A B C ။ each set ဒီဘာပဲရှိလဲဆိုတော့0သို့မဟုတ်1သူရဲ့ element ဒီရှိတယ်။ဒါဆိုရင်ကျွန်တော်တို့ membership table ကိုဆွဲကြည့်မယ်ဆိုရင်A ထဲမှာရှိနိုင်တာဒီလဲ0 to 1 B ထဲမှာလည်း0နဲ့1ပဲ C ထဲမှာလည်း0နဲ့1ပဲရှိတယ်။ Okay အဲ့တော့ A B C ဆွဲကြည့်မယ်เนาะဆွဲကြည့်တဲ့အခါမှာB union C B နဲ့ C နဲ့ union ယူလိုက်မယ် union ယူတယ်ဆိုဒီမှာသူတို့ဒီ common ဖြစ်တဲ့ဟာကိုယူတာအဲ့တော့1နဲ့1နဲ့ဒီ common ဖြစ်တဲ့ဟာတနည်းအားဖြင့်ပြောရင် or ကိုယူလိုက်တာ B or C 1 and 1 or 1ဆိုရင်1ရပါတယ်1 or 0ဆိုရင်1ရပါတယ်0 or 1ဆိုရင်1ရပါတယ်0 or 0ဆိုရင်0ရပါတယ် okay အဲ့တော့ကျွန်တော်တို့ logic ကနေပြီးတော့ပြန်ပြီးတော့ဆွဲကြည့်တယ်ဆိုရင်ဒီအဖြစ်ထွက်လာပါလိမ့်မယ်အဲ့တော့ဒီဘက်ဘယ်ဘက်ချမ်းမှာရှိတဲ့ A intersect B union C နဲ့ A intersect B union A intersect C ပြီးတူနေတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကို membership table ဆွဲပြီးတော့လည်းအသုံးပြုလို့ရပါတယ်အဲ့တော့ဒီဗီဒီယိုလေးမှာတော့လွယ်ကူကူလေးပဲ set operation တွေလုပ်ဆောင်တဲ့အခါမှာသုံးလို့ရတဲ့ Venn diagram နဲ့ membership table ကိုဆွဲပြီးတော့ပြပြသွားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီသင်ခန်းစာကတော့သင်ချာဖြစ်တဲ့အတွက်ကြောင့်မလို့လက်တွေ့လေးတွေဆွဲကြည့်တာ Venn diagram လေးတွေဆွဲကြည့်တာ membership table လေးတွေလုပ်ကြည့်တာကကိုယ့်အတွက်ပို့ပြီးအကျိုးရှိမှာဖြစ်တဲ့အတွက်ဒီမှာ example အချို့လည်းပေးထားပါတယ်အဲ့ဒီ example အချို့ကိုအသုံးပြုပြီးတော့တွက်ချက်လို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်